စပြီးတော့သတိထားမိတာပြောပြရမယ်ဆိုရင် तू အဲ့တော့ဇမင်ပန်းရောင်နဲ့စီလိုနာမှာကျင်းစော့နေတာအဲ့တော့တိတ်မခင်သေးဘူးเนาะဟာလို့မခင်ဝင်ပါလို့ပါမခင်ဝင်ပါကောက်ခေါ်လိုက်တာလေတပုတ်ရိုက်တယ်ဘာညာဟောတပုတ်ရိုက်ပြီးတော့ကိုကဘာဖြစ်လဲညူပြီးပုံမှာကိုကလေပုံတင်လိုက်တော့အောက်ကနေပြောလေအာဘာညာဆိုပြီးဝိုင်းပြီးပြောကြတာပေါ့နော်ဝိုင်းပြောကြတယ်မနာလို့ဖြစ်ကြတာပေါ့နော်အဲ့မှာစပြီးသတိထားမိပဲခင်တာပြီးတော့တတိယအနေရှိသည်နော်ပြီးတော့ဒေါက်လျှောက်ကအဲ့မှာစပြီးတော့ဒေါက်လျှောက်တွေ့ပြတယ်ပြီးတော့အလုပ်တွေလည်းတူတူလုပ်ပြနေတာဟုတ်เนี่ยงาตะจี้เลยละจี้เลยโหล่ะตู่อโกโลขอนี่จ้ะพี่รอตารุจอกตัวอดีบ้างเนี่ยนอกแต่ๆนะหลุเหมียวใส่แล้วก็เนี่ยตะเก้ปูเลยอ่ะลงจีนดีป่ะลงจีนดีป่ะจรเกจรณละเงยตัวอ่ะโนมา9ละไปจรอ่ะโนอ่อบ่าวนี่ไอ้เปล่าเนี่ยแหละงาเซปติมาเนี่ยเอ๊ะเซปติมาแล้วโนมามาละมาละเดทดิมาโหจี้ไกนี่นลาจีอ่ะจรเผ่อัตตจีอ่ะฮะไม่ได้ไม่ได้เนี่ยไม่หาได้จ้ะรู้จ้ะบาไม่ได้ใช่มั้ยบามาตัวไม่ติดป่ะเนาะแล้วตัวอ่ะบลูบอกไม่ได้อะลูกโตเตชาลงได้พี่รออะไรเหมียวโหกุญจีตัดได้พี่รออติบောက်ได้อติบောက်ได้นอกได้ยุติเนี่ยคราวนี้จ้ะไม่ติดไม่ติดตัวนอกได้ไม่ตีไล่ได้เฉยๆไม่ตีไล่ได้เฉยๆชื่อๆอะไรเหมียวตูเนเนชิ้นใส่มาอะไรเหมียวအော်ဒါမို့စားနေနာမတော်မလေးမိုင်းလေးထောက်တာခါကြဗီဒီယိုကိုအားပါစားနေအာယုံမရအောင်မနေ့ကတော့တင်ထားသေးတယ်လေအဲ့လိုပဲကိုအားကိုအာယုံညီမခါကြရင်တူအဲ့လိုမျိုးလုံးကအဲ့လိုစားနေနေတွေးနေအဲ့လိုအားပါစားနေတော့ပြီးကြိုက်တယ်သူကြိုက်တယ်အဲ့လိုရိုက်ပြန်သူသဘောကျတယ်စနက်တွေစနက်တွေသဘောကျတယ်ဆူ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 ဝေးအမေတော်ရက်ကစမေးအမေတော်ဆူဆူဆူပါတော့ဟုတ်တူလားဟိုဟိုဘယ်မှာမလဲယောက်ျားလေးဆန်ပါလေစိတ်ကလည်းရှင်းတယ်လေတိတ်ပြီးတော့ basically ဘာညာလဲတိတ်မကြိုက်ဘူးဆိုတော့မထင်းဘူးမထင်းဘူးအပြိုရတာမပြစ်လာဘူးအဲဘာလို့တော့ဟိုသူ့ကြိုက်တဲ့သူတွေအများကြီးလေအဲ့တော့စိတ်ကြိုက်တဲ့သူတွေပါလေရှင်အဲ့တော့သူဘလို့ chocolate စားပါစေဆူတောင်းပေးတော့မင်းညာဝင်နေတာတွေ့တယ်ဝင်လာခဲ့လားဟုတ်လို့လားဟုတ်တယ်ဟာ duty free တယ်မှာဝင်မျိုး chocolate ဝင်နေဟောဘာမှမဟုတ်လေတင်မယ်လေဘသူပေးတယ်ပေါ့လူတင်ကြည့်ရမှာ3ခုလောက်ကဝင်ထားတယ်လေဝဲဘူးသူမသိဘူးလေပြီးမှ supply လုပ်မှာမှာဟာမိုင်းထဲမှာလာပို့ထားတယ်ဟိုဘလတ်တိုင်းတွေသိပါရဲ့မနေ့ကဘလောက်တနာဖို့ကောင်းလဲအယုတ်တောင်မှာပဲဖြစ်တယ်ဒီအယုတ်လိုချင်တယ်ပန်းရောင်အယုတ်လေးလေဟုတ်ရဲ့ကိုင်းတယ်ဟိုပေးမယ်လို့ငါဝယ်ပေးရမလားရပါတယ်လို့ဟုတ်တိတ်တနာမကောင်းလေသူငယ်ချင်းလေးတည်းမှာဟောလို့ခင်မောင်ကြိုက်တယ်ခင်ဗျာ။ငါကြိုက်တာဗောပြောကောင်းခင်မောင်လားခင်မောင်တော့သဘောကျကြယောက်ျားလေးသဘောယောက်ျားလေးတော့မိန်းကလေးတော့ချစ်ကြပါသူပုံစံအေးဆေးဆိုလေသဘောကျတဲ့သူလည်းများတယ်ပြီးတော့ကျွန်တော်လည်းအင်တာဗျူးတွေမှာရှောက်နောက်တော့ကျွန်တော်လည်းတိတ်ကြည့်ရတာမှမဟုတ်ဘူးတော့တော့တကယ်ချင်းတွေပါလို့ဟောအရင်နောက်တတ်တာဟုတ်အတွတ်တော့လားအရင်တော့တွတ်တော့ရမ်းစော့တယ်အရင်တော့စော့ရင်တွတ်တော့အကောင်ပြတ်သွားတယ်တွတ်သွားတော့ဘုံမျိုးတွတ်တော့သူများကြီးစော့နေတယ်တွတ်တော့ပြန်ပြီးအစ်စ်ပြန်ဖွင့်တယ်ပြန်ဖွင့်ပြီးပြန်စော့တယ်လက်ဝဲဟိုပေါ့ဟိုရောမလဲခါလေးကြလို့ရှိရင်တပုံထက်ကိုယ်လှုပ်ရှားမှုဗီဒီယိုလေးဟာသဗီဒီယိုလေးတွေပရိသတ်တွေကြည့်ချင်မယ်ထင်လို့ပေါ့နော်အဲ့လိုတွတ်တော့အဲ့လိုမျိုးကိုညီမတို့စော့လိုက်တဲ့တွတ်တော့လွယ်နေညီမတို့ချစ်တဲ့ပရိသတ်တွေညီမတို့ချစ်တဲ့ညီမောင်မောင်တွေကကြည့်လိုက်လို့ရှိရင်သူတို့တွေနည်းနည်းလေးစိတ်ချနိုင်မှုရတယ်ဆိုတော့ကျွန်တော်ဝေးအဖေတော်နဲ့ customer တွေအားလုံးကျွန်တော်တွတ်တော့ထအဲ့ဒီဟိုလေးမျက်နှာပြောင်းတာတယ်လေးရှိရပေါ့နော်အရင်နောက်ပိုင်းအဲ့ prank တွေလုပ်သွားဖို့အတွက်အစီအစဉ်လည်းရှိတယ်ဒါမဲ့ဟိုဘယ်လိုပြောရမလဲဟိုစီစဉ်နေတော့မှရှိပါသေးတယ်ပရန့်ကလေးတကယ်မလားရန်ကုန်တော့ပါဆိုတော့တိတ်လို့မကောင်းဘူးအဲ့တော့ကျန်တဲ့နေရာမှာလုံမယ်ပြီးတော့အဒီဟာသပြီကိုတင်ပြတဲ့အကြောင်းအရာအညီမညာသမားတွေပြိတ္တတွေနဲ့ရင်းနှီးနှီးပို့ပြီးတော့ရှိစေခြင်းနဲ့တို့ကမနာကြည့်ရတော့လည်းပြောထင်ကြဆိုလေဒီဗီဒီယိုလေးကြည့်ပြီးတို့ကကိုရဲ့အမြဲတကယ် lifetime ကိုခံစားမိရပေါ့နော်အဲ့ဒါကြောင့်တို့နဲ့ touch ပြအောင်လို့တင်ပြရခြင်းဖြစ်ပါတယ်ဗျာဟုတ်ဟုတ်ဟ
ဟောဟောဒီနေ့ဒီချိန်ဒီချစ်ပြင်းပြီးတော့အပိလာကြပရိသတ်တို့ရောက်ချင်းစီအားလုံးစိတ်ချမ်းသာခြင်းဝေးချမ်းသာခြင်းနဲ့ပြည့်စုံပါစေ။ဟောကလည်းအမှုညလှူရှာမှုတွေကိုစတိုက်လုပ်သွားဖို့ရှိပါတယ်။ဝေးရမြအားပေးကြပါဦး။အားလုံးပဲချမ်းသာကြပါစေလို့ဆုပါလက်လာပါလေတိုးနိုင်ကြပါစေလို့ပြောချင်ပါတယ်ဟာကျေးဇူးပါ။